Hello, good afternoon, ma. အခုကဘောနော်ဖြိုးကဒီမှာဒီဘက်တာလိုက်ပလန်နာကိုထုတ်တယ်ဖြိုးရဲ့ဖြိုးရဲ့မန်ဂိုတာဘောနော်မန်ဂိုတာကုမ္ပဏီအတူဖြိုးအင်တာဗျူးတစ်ခုကိုလုပ်နေတာပါလူခန့်မှုရှာလေးအဲ့မှာအားလုံးပဲဖြိုးအင်တာဗျူးလုပ်တဲ့အချိန်မှာဖြိုးအတွက်အရန်ကိုအသုံးဝင်ပြီးတော့မှအဆင်ပြေတဲ့လူတွေကိုရွေးချယ်တဲ့နေ့လေးတစ်ခုဘောနော်ဒါကိုလေဖြိုးကိုတိုင်ကဒီ Microsoft CEO เนาะ Microsoft ကလူပေါင်းတောင်းချီတိန့်ချီခန့်ထားတဲ့ CEO ကနေပြီးတော့မှသူ့ရဲ့ sound တအုပ်မှာဖြိုးဖက်ရတယ်ပေါ့เนาะပြီးရင်အဲ့ तू တုံးတဲ့ interview trick လေးလူတွေကိုရွေးချယ်တဲ့နီလန်လေးကဖြိုးငွေတုံးကပေါ့เนาะကိုယ့်ဘဝထဲမှာအဲတငယ်ချင်းတွေချစ်သူကြီးစားတွေနောက်တစ်ခုကိုယ့်ဘဝထဲဝင်လာမဲ့သူတွေကိုရွေးချယ်တဲ့ နီလန်လေးတုံးတဲ့အချိန်မှာလည်းအရန်ကိုအကျိုးကျေးဇူးရှိတာဖြစ်တဲ့အတွက်ပြောရနေပြီးတော့မှအားလုံးကိုမျှဝေခြင်းလေအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ကလူတယောက်ကိုကိုကနေပြီးတော့မှကြည့်တဲ့အချိန်မှာနှစ်ခုကိုကြည့်ရပါတယ်အထူးသဖြင့်ဖြိုးတို့အလုံးမှာအင်တာဗျူးမှာပေါ့เนาะကြည့်တာက2ချက်ရှိတယ်ဘာလဲဆိုတော့ဒီလူကเนาะ this person bring clarity or energy ဒီလူကနေပြီးတော့မှ ကိုယ့်ရဲ့ organization ကိုယ့်ရဲ့ team ကို clarity ဆိုတဲ့တိကျတဲ့ရှင်းလင်းပြတ်သားတဲ့ decision making အတွေ့သူ့ရဲ့ကျွမ်းကျင်မှုကနေပြီးတော့မှเนาะကိုယ့်ကို confuse ဖြစ်နေတာကိုသိနားမလဲတာကိုစုံပြတ်ချက်ချလို့မရတဲ့ဟာတွေကို तू ကနေပြီးတော့မှเนาะသူ့ရဲ့ကျွမ်းကျင်မှုကနေပြီးတော့ကူညီပြီးတော့မှချပေးနိုင်လားဒါမှမဟုတ်လေ तू ကနေပြီးတော့မှ brain energy ခုနပြောတဲ့ energy တွေတည်ဆောင်လာလားသူကအရန်ကို energy အပြည့်နဲ့အလုပ်လုပ်တဲ့အတွက် तू ကအရန် passionate ဖြစ်တဲ့အတွက် तू ကအရန်ကိုဟိုအလုပ်ကိုစိတ်ဝင်စားတဲ့အတွက် energy တွေတည်ဆောင်လာလားဆိုတဲ့အချက်နှစ်ချက်ကိုကြည့်ပြီးတော့မှ overall လူတွေကိုရွေးချယ်ပါတယ်ဒါက interview မှာဆိုရင်ဖြိုးတို့အတွက်အရန်ကိုအသုံးဝင်တယ်အလုပ်တွေ interview မှာဆိုရင်ပေါ့နော်ဖြိုးတို့လူတွေရွေးချယ်တဲ့အချိန်မှာအဲ့တော့အားလုံးကိုလည်းဒီကနေပြီးတော့မှ အတုံးလို့ရပါတယ်အထူးသဖြင့်ကိုယ့်ရဲ့တငယ်ချင်းဒါမှမဟုတ်လေကိုယ့်ရဲ့လို့ဖော်ကိုင်ပဲကိုယ့်ရဲ့အချိန်တွေကိုပေးမဲ့ even ချစ်သူကြီးစားပေါ့เนาะအခုအချိန်တွေကိုပေးမဲ့သူကိုကိုယ်ကရရလဲစီးပွားရေးလုပ်ငန်းရှင်ဖြစ်နေရဆိုရင်ဒီအချက်နှစ်ချက်နဲ့ကျွန်တော်တို့ကလူတွေကိုရွေးချယ်လို့ရပါတယ်မိကုန်လေးမေးလိုက်ရောမှာပဲကိုရွေးချယ်မဲ့သူကเนาะကိုကိုကိုယ့်ဘဝတွေကိုဝင်လာတဲ့အချိန်ကြတော့ဒီလူကြောက်မလို့ကိုယ့်ဘဝထဲမှာဆုံးဖြတ်ချက်တွေနဲ့ပတ်သက်လာရင်ကိုလိုရတော့မဲ့ကိစ္စနဲ့ပတ်သက်လာရင် clarity ဆိုတဲ့ရှင်းလင်းပြတ်သားမှုကိုယူဆောင်လာလားဒါမှမဟုတ်လေသူ့ကြောင့်မလို့ပို့ပြီးတော့ confuse ဖြစ်စေလားမေးပါအဲ့လိုမဟုတ်ဘဲနဲ့ဒီလူကနေပြီးတော့ energy ဆိုတဲ့ passion နေပြီးကိုယ့်ဘဝထဲမှာပေါ့နော်ခွန်အားတွေကိုတည်ဆောင်လာလားအဲ့နှစ်ခုတည်းကတစ်ခုတော့အနည်းဆုံးတည်ဆောင်လာမယ်နှစ်ခုလုံးတည်ဆောင်လာရင်တော့အကောင်းဆုံးပေါ့နော်ဖြိုးတို့လူခန့်ပြီဆိုရင်လည်းအဲ့နှစ်ခုလုံးတည်ဆောင်လာရင်တော့ချက်ချင်း can like ပို့ရှာအတွက်100%တေးကြတယ်အဲ့လိုမဟုတ်ဘဲနဲ့နှစ်ခုသုံးခုမှမရှိဘူးဆိုရင်တော့you are wasting your time နော်ကိုယ့်ကိုယ့်ရဲ့အချိန်တွေသူကိုယ့်အတွက်မကောင်းတဲ့သူပေါ်မှာဖြုံးတီးနေရတဲ့အတူတူပါပဲလို့ပြောရင်းထဲမှာအားလုံးပဲ have a good day ပါ remember ask this question do they bring energy or do they bring clarity okay bye